ထူးခြားအဆုံးမကိုချက်နံပါတ်1ကံကံရဲ့အကျိုးကိုတဝန်ယုံကြည်ခြင်းကိုလို့တဲ့များအကောင်းဆုံးကိုကိုပဲတဝန်ယူတဝန်ခံရမယ်ကောင်းတာလုပ်ပြီးရင်လည်းလူသိအောင်လိုက်ကြွားနေစရာမလိုသလိုအကောင်းတာလုပ်ပြီးရင်လည်းရှောင်လွှဲလို့မရအောင်ဒါရီအကုန်လုံးကဒီနေ့ကိုစီကိုပြန်ရောက်လာမှာပဲဒီတော့သူများတွေမဟုတ်တာလုပ်ပြီးကြီးပွားနေတိုင်းလေကိုလိုက်မလို့တော့ဘူးတတိငိမ့်နဲ့ကိုလန်းကိုရှောက်လာနိုင်လိမ့်မယ်။ဒါကြောင့်ကံကံရဲ့အကျိုးကိုယုံကြည်ရဲဆိုတာကိုကိုကိုတာဝန်ယူခြင်းဖြစ်ပါတယ်။နံပါတ်1အကြောင်းအကျိုးဆက်ဆံမှုကိုလက်ခံခြင်းဗုဒ္ဓကအကြောင်းမဲ့ဖြစ်နေတာဘာမှမရှိဘူးလို့ဆိုတယ်။အလုံးဟာအကြောင်းနဲ့အကျိုးဆက်ဆက်ဖြစ်ပေါ်နေတယ်။ဆိုတော့ဒီအကျိုးတရားကိုလိုချင်ရင်ဆိုင်ရာအကြောင်းတရားကိုဖြည့်ဆည်းဖို့လိုလိမ့်မယ်။ဥပမာကွန်ပျူတာတက်ခြင်းကွန်ပျူတာတင်ဖို့ပတ်စံစမ်းချမ်းသာခြင်းပတ်စံချမ်းသာစေမဲ့အကြောင်းတရားတွေကိုလုပ်ဖို့စိတ်ညှဉ်းညူစေမဲ့အရာတွေကိုလုပ်နေပြီးစိတ်ချမ်းသာခြင်းလိုက်တာအော်နေလို့တော့မရဘူးပေါ့စနစ်အပြောင်းလဲဖြစ်ချင်တယ်ဆိုရင်လဲဂုဏ်တော်ပတိစိတ်နေယုံနဲ့တော့ပဲရမလဲဆိုင်ရာအကြောင်းတရားတွေကိုဖြည့်ဆည်းမှရမှာပေါ့အဲ့လိုမဟုတ်ပဲဗေဒင်မေးမယ်ဗေဒရာချေမယ်အဆောင်ရောင်တွေနတ်တွေကိုအားကိုးနေမယ်ဆိုရင်တော့ဗုဒ္ဓဘာသာဝင်စစ်စစ်လို့ပြောလို့မရနိုင်သေးပါဘူး။နံပါတ်3အစွန်းမရောက်ချင်းမျက်စိမှပြိပရာဆိုတာဘာလာလာကြားချဖို့မဟုတ်ဘူး။အစွန်းမရောက်တာကိုဆိုလိုတာပါ။မလိုအပ်တဲ့ဆင်းရဲဒုက္ခတွေခံနေတာလဲအစွန်းတစ်ဖက်ကာမဂုဏ်စီးစိမ်တွေခံစားပြီးရင်မူးနေတာလဲအစွန်းတစ်ဖက်ဒီနှစ်ခုစလုံးကိုရှောင်ရှားပြီးအစွန်းလွန်အောင်နေတာပါတေချာစဉ်းစားကြည့်လိုက်ရင်ဘဝရဲ့အစိတ်ပိုင်းအလုံးမှာလည်းအတုံးတဲ့ပါတယ်။ဥပမာအောင်မြင်လို့စိတ်မရှိရင်လူကဘာမှဖြစ်ထွန်းမှာမဟုတ်။အောင်မြင်လို့စိတ်လွန်ကဲသွားပြန်ရင်လည်းမဟုတ်တဲ့နည်းတွေနဲ့ကြိုးစားမိတတ်တယ်။ Balance diet, balance life, work life balance စသဖြင့်ပြောကြတာတွေအကုန်လုံးဟာလည်းဒီသဘောပဲ။နံပါတ်၄ကြိုးစားအားထုတ်မှုဗုဒ္ဓဟာကြိုးစားအားထုတ်မှုအတိုင်းကိုအထူးအလေးထားပါတယ်။မဂ္ဂင်၈ပါးမှာလည်းမှန်သောအားထုတ်မှု right effort ဆိုတာကိုထည့်သွင်းထားတယ်။ကိုယ့်ကိုယ်ကိုတာဝန်ယူပြီးအကျိုးကြောင့်ဆက်ဆံမှုကိုလက်ခံထားတဲ့သူဟာမကြိုးစားလို့ကိုမရအောင်။ဘဝမှာပြည့်စုံဖို့ဆိုလဲကြိုးစားရတယ်။ကျန်းမာဖို့လဲကြိုးစားရတယ်။ကုသိုလ်ပြုဖို့ဆိုလဲကြိုးစားရတယ်။တရားထိုင်မယ်ဆိုလဲထိုင်နည်းတွေလေ့လာရတယ်။ကိုယ်တိုင်ထိုင်ကြည့်ရတယ်အစင်မပြေရင်အတွေ့အကြုံရှိတဲ့သူကိုမေးမြန်းရတယ်အဲ့ဒီတော့မှတဖြည်းဖြည်းအစင်ပြေလာတာနံပါတ်5စဉ်းစားဆင်ခြင်မှုဗုဒ္ဓဝါဒမှာအရေးကြီးတဲ့အချက်တစ်ခုဖြစ်တယ်လို့ဗုဒ္ဓဘာသာဝင်တွေမှာအားအနည်းဆုံးကလည်းအဲ့ဒါပဲပညာရေးစနစ်နဲ့လည်းဆိုင်တာပေါ့အုံနောက်တွေကိုစဉ်းစားဖို့ထက်မှတ်သားဖို့လိုက်နာဖို့နာယူဖို့ပဲလက်ကျင့်ပေးလိုက်တဲ့အခါဗုဒ္ဓဖြစ်စေချင်တာနဲ့တခြားစီဖြစ်လာတယ်။ဗုဒ္ဓအဆုံးအမတွေမှာလဲကာလမတုတ်ဆိုတာထင်ရှားသလားအင်မတန်လဲလေးကျစရာကောင်းတယ်။ဘသူပြောလို့မှမဟုတ်ပဲကိုယ်တိုင်အသိနဲ့သာလက်ခံပါဆိုပြီးဟောခဲ့တာ။ဘာကိုမဆိုဝေဖန်ပါစမ်းစစ်ပါစဉ်းစားပါ။ဘုရားအဆုံးအမတွေတို့ကတွေ့ကိုယ်တော်မှာဘာကြောင့်ဒီလိုဆုံးမခဲ့တာလဲတားမြစ်ခဲ့တာလဲတိုက်တွန်းခဲ့တာလဲဆိုတဲ့ရွယ်ချက်ကိုနားလည်ရင်ကိုယ်ဝင်ရတာပို့ပြီးတော့အတိတ်ပဲရှိတယ်။နောက်နံပါတ်6ကိုချင်းစာတရားလူ့ဘာအဖွဲ့အစည်းတစ်ခုတာယာဖို့ဆိုတာကိုချင်းစာတရားရှိတဲ့လူတွေလိုအပ်တယ်ဗုဒ္ဓဘာသာဝင်တွေနေ့စဉ်စောင့်ထိုင်းကြရတဲ့၅ပါးတိလာဆိုတာတကယ်တော့ကိုချင်းစာတရားကိုအခြေခံထားတာပဲကိုကြောင့်သူတစ်ပါးမထိတ်ခိုက်အောင်စောင့်ထိုင်းနေထိုင်တာဖြစ်လို့မဟာဌာနလိုလဲဆုံးမခဲ့တယ်ဒီတော့ကုသိုလ်ရဖို့ဆိုတာမျိုးတော့မဟုတ်ပဲကိုချင်းစာတရားကိုကိုယ်စိတ်ထဲမှာမွေးမြူနိုင်ဖို့လိုတယ်ဥပမာစလိမ်မတောက်တတ်တဲ့သူရှိမှစလိမ်မတောက်ရဘူးဆိုတာငါးပါးတိလာတယ်မပေါ့တို့တော့ကိုချင်းစာတရားဆိုရဲရှုထောင့်ကနေစဉ်းစားကြည့်လုံးတဲ့မလုံးတဲ့ကိုကွဲပြပြဖြစ်သွားလိမ့်မယ်နံပါတ်9မေတ္တာကရုဏာချဖို့ဒါလဲဗုဒ္ဓအဆုံးအမတွေမှာမကြာခဏကြားရတဲ့အချက်ဖြစ်တယ်
တတဆိုတာမိတ်ဆွေတယောက်ရဲ့စိတ်ထားမျိုးဆိုလိုတာကောင်းစေခြင်းနဲ့အဆင်ပြေစေခြင်းနဲ့ကြောက်ရွံ့စေခြင်းနဲ့အဲ့လိုစိတ်ကလေးထားပြီးဘသူ့ကိုမစုပ်ကူညီတယ်နှုတ်အားဖြင့်ဖိမာတယ်အားပေးတယ်ဂယုဏဆိုတာကတော့တနာကျင်တာမှုပေါ့စိတ်ရဒုက္ခရောက်နေတဲ့သူတွေကိုစောက်ရှောက်တယ်မျှဝေတယ်ဒါတွေဟာကိုချင်းစာတရားလိုပဲပါရတဲ့လူမှုအဖွဲ့အစည်းတစ်ခုဖြစ်လာဖို့မှာတိတ်လိုအပ်တဲ့စိတ်နေစိတ်ထားတွေဖြစ်တယ်နံပါတ်၈စိတ်ပဟုပြုတင်ကြမှုဗုဒ္ဓအဆုံးအမတွေကို mind center teaching လို့ဆိုကြတယ်လေးလာမိသလားဘာသာတရားအလုံးနဲ့မှာစိတ်ကိုအသေးစိတ်အကြဆုံးဟောကြားခဲ့တာဗုဒ္ဓပဲတတဝရီမှာကိုယ်နဲ့စိတ်ရုံနဲ့နန်းဆိုပြီးတော့ရှိတယ်အဲ့ဒီစိတ်ဆိုတာကိုမှ၄ခုထက်ခွဲလိုက်သေးတယ်ရုံနဲ့ပေါင်းလိုက်တော့၅ခုဒါကိုခန္ဓာ၅ပါးဆိုပြီးတော့ခေါ်တယ်တနည်းအားဖြင့်စိတ်ကိုခွဲခြမ်းစိတ်ဖြာလိုက်တာပဲမေတ္တာတော့မှာဆိုမေတ္တာထားနိုင်တဲ့လူတစ်ယောက်ဖြစ်ဖို့မှာဘလို့အချက်တွေလိုရတယ်လဲအသေးစိတ်ကိုခေါ်တာတယ်စိတ်ညစ်ခြေတွေဆိုရင်လေစိတ်ပုတ်စိတ်ယုတ်ကိုမှခေါ်တာမဟုတ်ဘူးအတိတ်ရောက်လိုက်အနာဂတ်ရောက်လိုက်နဲ့ပြန့်လွင့်နေတာဒီလေစိတ်ကိုညင်နွမ်းစေတဲ့အညစ်အကြေးပဲတဲ့မနာလိုတာကလည်းစိတ်ညစ်အကြေးပဲအရှက်အကြောက်မရှိတာကလည်းစိတ်ညစ်အကြေးပဲတဲ့တရားထိုင်တာဝိပဿနာအားထုတ်တာတွေကလည်းတကယ်တော့ကိုယ်စိတ်ကိုလေ့လာနေခြင်းပိုင်းခြားရှုမြင်ခြင်းကုသနေခြင်းပါပဲဒါကြောင့်စိတ်နဲ့ပတ်သက်လို့အားထုတ်မှုလေ့ကျင့်မှုတစုံတရာရှိနေမှသာဗုဒ္ဓဘာသာဝင်ဖြစ်ရကြုံနဲ့တယ်လို့ဆိုနိုင်ပါတယ်နောက်ဆုံးနံပါတ်9ကတော့အစွဲလက်ညှိကိုဖြတ်တော့ဖို့ဘုဒ္ဓဝါဒကတန်တရားဆိုတာရှိတယ်တဘဝပြီးတဘဝဖြစ်နေရတယ်လို့ဆိုတယ်ဘဝဖြစ်ခြင်းဟာဆင်းရဲဒုက္ခပဲဘာလို့ဒုက္ခဖြစ်လာလဲဆိုတော့မတည်ငြဲလို့ကိုမပိုင်လို့အဆိုးမရလို့ဒီတော့နှစ်သက်စရာမကောင်းဘူးလို့ဆိုတယ်ဘုဒ္ဓဝါဒမှာနိဗ္ဗာန်ဆိုတာဘုံတစ်ခုမဟုတ်ဘူးဘဝအသစ်ထပ်မဖြစ်တော့ခြင်းလို့ဆိုတာတန်တရားမလဲတော့တာပေါ့အဲ့လိုလွမြောက်ဖို့ဆိုတဏှာဆိုတဲ့အစွဲလမ်းကိုဖြတ်တော့ဖို့လိုလိမ့်မယ်ဘုရားရဲ့တကယ်အရေးကြီးသင်ကြားမှုတွေဖြစ်တဲ့တစ္ဆာလေးပါတို့ပရိစ္ဆာသမုပ္ပါတို့ဆိုတာကလည်းဒါကိုပဲအကျဉ်းကျယ်ဟောထားတာပဲနောက်ဆုံးအဲ့ဒီလိုနိဗ္ဗာန်ကိုမလိုချင်ပါဘူးသို့မဟုတ်တန်တရားဆိုတာကိုမယုံပါဘူးဆိုရင်တော့အခုလက်ရှိဘဝမှာပဲစဉ်းစားကြည့်စိတ်အေးချမ်းမှုနဲ့စိတ်ဆွဲလမ်းမှုဟာပြောင်းပြန်အချိုးကျတယ်စိတ်ဆွဲလမ်းမှုများလေလေစိတ်မအေးချမ်းရလေပဲဥပမာငွေတသိန်းခိုးခံရလို့ဘာမှမဖြစ်ဘူးကိုယ်ပိုင်နဲ့ငွေတသိန်းခိုးခံရတယ်ဆိုမှလူကပူလောင်တာလေဒါကိုယ်နဲ့ဆိုင်သွားပြီကိုယ်ပိုင်နဲ့ငွေဖြစ်သွားပြီနောက်တရှိတတဝါကိုဆွဲလန်းနေပစ္စည်းဥစ္စာကိုဆွဲလန်းနေငွေကိုဆွဲလန်းနေယာရုကွန်ထရက်တွေကိုဆွဲလန်းနေဘာကိုပဲဆွဲလန်းဆွဲလန်းပေးကြတာကပူပန်ရမှာပဲဒါကြောင့်စိတ်အေးချမ်းကျင်တဲ့သူဟာဆွဲလန်းမှုကိုရှော့ချဖို့လိုအပ်တယ်အနည်းချက်ရရင်တော့ဒီ၉ချက်ကတော့ဗုဒ္ဓဟောကြားချက်တွေထဲမှာမကြာခဏကြားရလိမ့်ရှိတဲ့အချက်တွေပဲဖြစ်ပါတယ်ဗုဒ္ဓအထူးပြုပြီးဆုံးမခဲ့တာတွေပေါ့တခြားအကြောင်းအရာတွေလည်းကြံကောင်းကြံနိုင်ပါတယ်ဒီချက်တွေကိုကိုယ့်ရဲ့နေ့စဉ်ဘဝမှာကျင့်သုံးနေတိုင်းမှသာဗုဒ္ဓဘာသာဝင်စစ်စစ်လို့မှတ်ယူနိုင်ပါလိမ့်မယ်ဒေါက်တာဖြူတီဟာ12/9/2022